ညီမတိုင်းကမှာစိုးဝါလာတဲ့လူခွင့်ရေချိုးဖောက်မှုတွေအပါအဝင်စီးပွားရေးကျဆင်းမှုနဲ့အလုပ်လက်မဲ့ပြဿနာနေစဉ်တိုးလာနေတဲ့စစ်ဘေးဒုက္ခတွေအရေးဘဲချိန်မှာဘာဖြစ်မယ်ဆိုတာအာမခံချက်မပေးနိုင်တဲ့အထွေထွေအကျပ်အတည်းတွေကိုဆရာနာတင်ထားတဲ့အချိန်ရှိလာနေပါရောက်လာတဲ့အထိမဖြေရှင်းနိုင်သေးပါဘူးဒီရှိလာတာကာလအတွင်းပြည်ပယင်းနှုံနံမှုကုန်ပြီးအချို့လဲပြန်လဲထွက်ခွာသွားခဲ့ကြပါ
Nesak kong doi ma, a chi zong song chite, muse ka tiyo nesak kong doi ke ku pei tha dalu, a ni jen nesak ke duile, piang ma kwen dilu, kong doi ga le, cha sen ni bale. A kulu pitu ma chong dui niyane, a cha deri gu, a ni jen tiyo ne, a si yan ngan ga, cha wen ni nang bibu dwe, gu zle ri si lu bibi mele, ti yao de a chu ya la dui, trapo ma la di dalu, gu la tama ga a pa wen, ka wa te ti a sen ngan ri ye, sik kong si ipo pi ya pe mu ri ga le, pitu a cha deri gu, ที่ตาตาโยชาตัวสีดามาตุยาดีบ้างกูสิ่งของสิ่งนี้พี่เราที่มาตุยาตั้งเพียงอาณาเต็มไปเลยเช่นนี้สับพี่เราเปลี่ยนไม่ได้พี่เลยโอ้ยเสียส่วนเนี่ยในนี้มูลีพี่ลบไปถ้าเพียงเราที่เปลี่ยนไม่ได้พี่ตุยาโอ้ยเนี่ยไปใช้มูลีกูสีเลยที่เจ้าแม่เสียส่วนเนี่ยตั้งชะตาที่เปลี่ยนอะไรเข้ามาที่ตุยาโคโยแม่พี่เราที่เสียส่วนในนี้เจ้าแค่ละบาร์เลยแต่เจ้ามูลีจันทร์เราที่ในงานตะการเนี่ยพัฒนาพี่เราที่กิจการเนี่ยพัฒนาพี่เ
ဒီကနေ့ကျွန်တော်တို့ရဲ့ဒီစစ်ကောင်စီရဲ့အကြမ်းဖက်ရက်စက်မှုတွေကလည်းတကယ်ကိုတတိယရောက်ဖြစ်မလာတယ်လို့ဒီစစ်ကောင်စီရဲ့အကြမ်းဖက်ရက်စက်မှုတွေကလည်းတကယ်ကိုတတိယရောက်ဖြစ်မလာတယ်လို့ဒီစစ်ကောင်စီရဲ့ရက်စက်ချက်ချက်ပြန်ဆုံးလွန်မြောက်ဖို့အတွက်ကိုအားကိုပြီးတော့ကိုကံစစ်တီစတင်ဖို့အတွက်ကျွန်တော်ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ခင်ဗျာစစ်ကောင်စီရဲ့တရားဝင်မှုကိ
ကိုစစ်ကောင်စီဘက်ကတရားဝင်သတင်းထုတ်ပြန်တာမရှိခဲ့ပါဘူး။ပြီးခဲ့တဲ့လကလည်းဘရူနိုင်းနိုင်ငံနိုင်ငံသားဝင်ကြီးအရွန်ဝင်းယူဆော့ကိုမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်အဖြစ်အာဆီယံကခန့်ခဲ့ပြီးမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေအဆုံးသတ်ရေးအတွက်စစ်တပ်နဲ့အတိုက်ခံတွေကြားတွေ့ဆုံဆွေးနွေးနိုင်အောင်ဆောင်ရွက်ပေးဖို့တာဝန်ပေးရခဲ့ပြီမဲ့လည်းအခုချိန်ထိမြန်မာပ
ကျွန်တော်တို့ရဲ့ဒီအစည်းအဝေးကိုတော်လန်ကြဖို့စက်တင်ဘာလ9ရက်နေ့ကတိုက်တွန်းနှိုးဆော်လိုက်တာဟာပြည်တွင်းရေးအတွက်နိုင်ငံတကာအပေါ်အားကိုမှုတွေကိုလစ်လျူရှုလိုက်တာပဲလို့ယူဆကြပါတယ်။ ဒီမှာတော့ကိုလူမျိုးရဲ့ကိုတန်းကြီးရဲ့အချင်းကြီးကိုကိုယ်တိုင်မဟင်တကောင်ဘာလို့မှအကူလို့ရအောင်ဟုတ်နိုင်ငံတကာကိုလည်းကျွန်တော်တို့ကဖိတ်ခေါ်တယ်အတိမပြူတယ်ဒါမဲ့ပြောမယ်ဆိုကျွန်တော်တို့ဖိတ်ခေါ်လဲဥစ္စာကြီးအမပြူအိုပါလဲကိုကြီးတောင်းခဲ့လဲဥစ္စာကြီးထုတ်ပြန်ချက်တင်နေပဲပြီးသွားတာပဲဒါမှတိအောင်မရှိဒီမှာတော့ပြောမယ်ဆိုရင် ဟိုယူမရမှာစစ်ကောင်စီဘက်ကလည်းCRPH NUG PDF အဖွဲ့တွေကိုအကြမ်းဖက်မတရားသင်အဖြစ်သတ်မှတ်ထားပြီးဖွဲ့ဝင်တွေပါဝင်ပတ်သက်သူတွေကိုလည်းဥပဒေအရရယူမယ်လို့တရားဝင်ကြေညာထားပါတယ်မြန်မာနိုင်ငံအရေးကိုကျွန်တော်တို့နိုင်ငံတကာရဲ့ PR တွေရရှိဖို့လှုပ်ဆောင်နေတယ်လို့ပြည်ရင်းမှာလှုပ်ဆောင်နေတဲ့သူတွေရဲ့နော်ဆက်လက်တိုက်ပွဲဝင်မှုကလည်းအရေးကြီးနေပါတယ်အဲ့တော့ပြည်ပအားကကျွန်တော်
အားလုံးသဘောပေါက်ဖို့လည်းလိုပါတယ်။တစ်ဖက်နဲ့တစ်ဖက်နိုင်ငံရေးအရာတွေးဆုံညှိနှိုင်းမှုတွေမလုပ်နိုင်သေးတဲ့အချိန်ကာလအတွင်းစီရေးရာတိုက်ခိုက်မဲ့လမ်းစဉ်ကိုသာဥတည်နေကြတာကိုတွေးလာရတယ်လို့နိုင်ငံရေးလေ့လာသူတွေကသုံးသပ်ကြပါတယ်။ဒီလိုအပြိုင်မှုမျိုးမှာမထက်စလုံးကပုဂ္ဂိုလ်ကိုနိုင်လိမ့်မယ်လို့ဒီပဲထင်ကြတာ။တွေးဆုံညှိနှိုင်းမှုမလုပ်ချင်တာကအခုကတစ်ဖက်တည်းမဟုတ်နှစ်ဖက်စလုံးကမလုပ်ချင်ဘူး။တစ်ဖက်ကလည်းဒီဥထာကမှုအပြည့်တို့မှရှိတယ်။နိုင်ငံတကာလည်းထောက်ခံနေတယ်ဆိုတော့စိတ်နဲ့ပေါ့။နောက်တစ်ဖက်ကကြတယ်သူတို့မှတနေအင်အားနဲ့နိုင်ငံတော်ရဲ့ resource တွေကိုသူတို့ကင်ထားရနိုင်တယ်ဆိုတော့အတိုက်ခံအင်အားစုကိုအချိန်တိုတစ်ခုအတွင်းမှာချိန်မုံနိုင်လိမ့်မယ်လို့အဲ့လိုယူဆတာပေါ့နော်။ပြည်ဆောင်ဆွေးနွေးကြပါ၊ညှိနှိုင်းကြပါဆိုတဲ့ဟာတွေကနှစ်ဖက်စလုံးနားမဝင်ဘူးပေါ့ဗျာ။နော်အလုံးမဖြစ်ဘူးပေါ့။အဲ့တော့ဟိုတစ်ဖက်ကလည်းပြည်ရင်းကိုပါတာကိုပဲဖြည့်ရှင်းရမယ်လို့ကိုယ့်အကူဖြည့်ရှင်းရမယ်ဆိုတဲ့ဥစ္စာကစီးရအနိုင်တိုက်နိုင်အောင်ကြိုးစားမယ်လို့ပြောတာပါပဲ။ဒါကြောင့်နိုင်ငံရေးစကဝိုင်းပေါ်ရောက်လာနိုင်ရေးဂျားဝင်ပေးစစ်ဆက်ပေးမဲ့နိုင်ငံတွေအပေါ်နှစ်ဖက်စလုံးကတလေးတစားနဲ့ချင်းကပ်ခွင့်ပေးကြမယ်ဆိုရင်နိုင်ငံရေးစကဝိုင်းမှာတွေ့ဆုံဆွေးနွေးမယ်အဖြစ်တစ်ခုထွက်လာနိုင်မယ်လို့လည်းသူကသုံးသပ်ပါတယ်။
ဒါပေမဲ့အခုလိုတွေ့ဆုံဆွေးနွေးရမယ်လမ်းကြောင်းကိုသာဦးတည်တင်ကြောင်းလုံခြုံရေးနှစ်ပေါင်း20ဝန်းကျင်လောက်ကစလို့ပြည်တွင်းပြည်ပကထောက်ပြလာခဲ့ပေမဲ့ဒီနေ့အချိန်ထိမြန်မာနိုင်ငံမှာတွေ့ဆုံဆွေးနွေးအပိုင်းမှာအောင်မြင်မှုတွေထင်ထင်ရှားရှားမတွေ့ခဲ့ရပါဘူး။ဒါကြောင့်အခုလဲစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်ကောင်စီရဲ့ပြည်နယ်ချုပ်ချယ်မှုတန်းကိုအဆုံးသတ်မ
ဒီပဝိုင်ရဲ့နောက်ပိုင်းမှာအမှုပညာရှင်တွေရဲ့ပေါ့နော်ရန်ကုန်မှာဆက်အနာရှင်စန့်ကျင်ဆန္ဒပြပွဲတွေမှာမြန်နေတစ်ဖက်ကြွကြွပါဝင်နေတာကိုအမားတို့တွေ့ရတယ်။အများစုပါဝင်ကြတယ်ဆိုပေမဲ့လေတချို့လည်းဒီပြည်သူနဲ့အတူမရက်တီပဲနဲ့အေးစစ်စစ်နေတဲ့အမှုပညာရှင်တွေရှိတာပဲ။ဒါပေမဲ့မြန်နေကဘာကြောင့်ပေါ့နော်ဒီလိုလူထုဆန္ဒပြပွဲတွေမှာပါဝင်နေတာလဲအဲ့ဒါလေးအရင်ဆုံးရ
ဒီပေါ့နော်ဒါအဲ့လိုပေါ့အေးရအိတ်နေတယ်ပေါ့ဇန်နဝါရီ30ရက်နေ့အထိကိုအေးစေးအိတ်ရမနှက်မိုးလင်းလာတဲ့အချိန်မှာအဲ့လိုမထင်မှတ်ထားတဲ့ဟာကြားလိုက်ရအရင်ရှော့ဖြစ်သွားပေါ့နော်အဲ့လိုမျိုးဖြစ်သွားပြီးတော့နောက်အဲ့လိုမတရားတာယူကိုမခံနိုင်တော့ပေါ့နော်အဲ့တော့အဲ့ဒီခံကြက်တစ်ခုရဲ့နေပဲဒီပြည်သူတွေနဲ့တပါးတဲ့ရှင့်မယ်ဆိုတဲ့စိတ်အိတ်ဆုံးဖြတ်ချလိုက်တာပေါ့
set bo. And dia, dia cina lah makuk nau jauh nali bo. Nau di ni awu jauh bo dia mian ni. Belakang si ke, jauh siapa ke ale. Ada lihat siapa. And dia ni lah mai, hujan sahaja makar lah mian ni. Mantai dah pun ni dong pion lah. Di sana ni pion ni jare. Alung dulu ya le, alung di si kan si si ni ni jangan pion ni jare. So, aje makar. And dia surah lah jah. Tiga tiri dah. Tapi macam aje ni gua, hujan jauh ni bo. Nau, jauh dia surah. Aje ยังเจ้าแต่ส่วนไหนยังเจ้าแต่เส้นไหนมันฉีดไปอยู่บ่เนาะอารมณ์อันนี้ในทวันนี้ส่วนเชิงเนาะฉีดเนี่ยบ่เนาะทำแม่แต่แกกูดีง่ายง่ายป่าเลยเชิงบ่เนาะยิบเทียนในซาจีนยังไรแต่เชิงมาด่าสิมาลงจมูกหรือสิไปใส่ยาเจ้าแต่สิกับปูเพี้ยแต่บ่เนาะมาด่าเพื่อนในตรงเดียวกันเนาะหรอที่แค่แค่แค่เนี่ยบ่ไอ้มาซาชาวอะไรอันนี้อันนี้มีเพี้ยนมาบ่เนาะหรอที่เจ้าแต่ส่วนเป็นอะไรเจ้ายังไงเป็นสับปีอ่ะ ตอนนั้นว่าไหมสองที่ป่าไหมสุดเลยสี่เนี่ยเป็นเจ้าเนี่ยชี้สัญญาปนอมาเมื่อสุดเกี่ยวเลยสกาลุยบอกเจ้าเป็นอะไรตอนนั้นเนี่ยมาปนอมาสุดที่มีอันนี้ชีเรื่องสุดแล้วปนอดีสามวิพากษ์ลากระเดกอ่ะยังก็มีอยู่เป็นยาเจ็บปนอหูลูกชายน่ะตายไว้มาจีบยังไงเลย เราเลยโหตุ้มยานี่มันดูเรียบร้อยเนาะกูเอ็ดอันนู้นเป็นยาไลฟ์เทลกูแค่จูซาบิโดมาเช่าลาอะไรปะเนาะส่วนคู่มีอันนี้เจ้าหนี้เรนยาค่ะยิ่งบ่หนี้ก็ยาเรียบร้อยเนี่ยส่วนโตกูพ่อช้ามาไปลุ้นตัวมีเรียบร้อยเนาะส่วนเลสีมาบ่หนี้เส้นบ่เอาไปลุ้นจบเช่นนี่เลยแค่แค่รู้ไปลุ้นยินสายจบเช่นนี่เลยบ่เนาะ อ่ะบ่เนาะงานนี้มีตาสูสูเลยเช่นเดียวกันส่วนอารมณ์ว่าหัวใจงานเนี่ยเว้ยหัวใจมือวันเช้าเนี่ยนี่ได้เลยหัวอีจริงจริงมีตาสูบ่เนาะตอนแบบงานนี้จะอารมณ์เนี่ยมาดีนู้นเป็นยาวมาตั้งนานไปที่ลูกงานนี้ส่วนตะข้ามาดุยเลยมาดุยบุเองนั่นแหละมาเช้าหัวเราหลุดเน่าบีเรามาเปียวบุบ่เนาะที่ลูกเรียกเราไหมที่ลูกเนี่ยเอาเพี้ยตัวไหมดูมาดุยบุบ่เนาะแต่แม่ที่เขาต่อเขาแค่สุราเนาะ มาเปียว่าไม่สวยเนาะงานนี้เธอคาเคเรียนดูเรียจีบ่าวเนี่ยโอ้จงด้วยอ่ะง่ายเลยปะเนาะที่นี่ไทยนี่เนาะโอ้สาต้าโอ้ว่าสาปะเนาะนาบีโอ้เมนคลีสโอ้ที่ดูคุยแต่เช่นดูว่าละสาเนี่ยคาเคเรียดูข่าวเรื่องจงว่าปะเนาะทำแม่เลยอะไรดีกว่าแต่ข้าตัวเนี่ยสิจะก็ปุ๊บมาจ้าแต่ปะเนาะมาทำแม่เลย ยาเหี้ยแต่ถ้าว่าเวสิกาลูจ่าแต่ถ้าลูกไม่ฉีดก็กลัวกูจะอ่านเต็มเดียวถ้าอยู่หูน้ำตาลูกลูกมีอยู่ยาอะไรมันสิกิมาฉีดกันเนี่ยเพียงอ่านเต็มเดียวเว้ยที่แรงมันช้าอังนี่เลยคุณจะเลยแต่เจียนมาช้าอังนี่บ่เนาะที่มานี่นี่เด็ดว่าเนี่ยบ่ซะซะเจียนเราคาเคสเราลูกฉีดอ่ะบ่เนาะมาหูน้องว่า กูนี่แกเนี่ยปงจันเนี่ยน้องว่ากูไปรู้แล้วมั้ยอ่ะเที่ยงมาทำอันลูกมีเนี่ยถ้าใหญ่ท้ายสูบอยู่ด้วยอ่ะปงจันเนี่ยเพี้ยนอย่างนี้มาลูกมีเนี่ยว่าตัวโตรอสิบปีสั่งเอาเปลี่ยนเส้นเดียวที่หาเนี่ยเอาเงินคืนจากเชฟผู้ตัวโตเลยนี่อ่ะเนี่ยมาเขาเลยรอวันนี้สิเนี่ยเอ็งรู้แล้วนะยังคงมีอยู่แล้วนะที่เพี้ยนมีมาบ่วันเนี่ยมาตัวโตเลยหูหนีได้หนีได้บ่เนาะมาหูวันเนี่ยเนี่ยเลยหูเปลี่ยนเส้นเนี่ยแม
ဒီလိုပြန်ကျင်းနေဆိုတော့ဒါမဲ့လည်းအဲလိုမဖြစ်ဘူးအားလုံးကဒုက္ခခက်ခဲပြန်နေစင်းရဲအကုန်လုံးကဆုံးလို့ထောင်ကြအကူတယောက်တည်းဖြစ်နေရမှာမဟုတ်ဘူးအဲလိုစိတ်နေပဲ
Facebook ပေါ်မှာကြည်ပြားရေးတင်လိုက်တယ်ရှယ်လိုက်တယ်အဲဟိုသွားခဲ့ဟာလေရှယ်နဲ့တတိမရတော့မှာအခုချိန်မှာဟိုပုံနေလည်းပြန်ချိန်နေတာပုံအနေနဲ့ပဲကိုပြန်ချိန်လိုက်တာဘူးနော်အဲလိုပုံစံနဲ့ပဲကိုကကိုအားတင်တယ်ဟိုအဲ့အတွက်လည်းဟိုတော့အောင်းမွေးဟာပြီးပြန်လာမယ့်အချိန်ကိုလည်းနာနေခေါင်းထဲမှာထားလို့လည်းမစစ်အာဏာရှင်ဆန့်ကျင်ရေး CDM လှုပ်ရှားမှုမှာပါဝင်နေတဲ့ကျောင်းဆရာမဒေါ်ကေးမိုဟာသူ့ကလေးတွေအတွက်လူရှင်တွေစီကပေးထားတဲ့ကလပဲနဲ့မြစ်ကိုသာနေ့စဉ်ချက်ပြုတ်ကျွေးမွေးရပါတယ်။တခါတရံမှာအဲ့ဒီအလှူတွေကုန်သွားရင်တောထဲကအစားအစာတွေကိုဖြစ်တယ်လို့ရှာဖွေကျွေးမွေးနေရတာအခုဆိုရင်တော့၄လလောက်ရှိနေပါပြီ။ဖွေတမွေးပဲဖွေကကလပဲစီတော့ဘာမှမပိုင်ဘူး ਈ ဘူလူဘူရှိစီမင်းနာအငြင်းတန်းကတော့ဝါမြစ်ပဲချက်စားတယ်။နောက်ကလပ်ပဲတခါတလေပိန်ရွက်တို့သွားခူးစားတယ်။တခါတလေဖယုံရွက်အများအဖြစ်တော့ဝါမြစ်ပဲချက်စားပြစ်တယ်။ဝါမြစ်ကလည်းတဖြည်းဖြည်းကြီးလာတော့အရန်တော်ရှားလာပြီ။ဘာဆက်စားရမလဲတော့တွေးရင်စိတ်ပူရတယ်။ဝါမြစ်တို့ကိုအချောက်ခံထားရတယ်တော့ရှိတယ်။ခလေးရုံနဲ့ဆိုတော့မြဲများတော့လှုပ်ထားဖို့မအားနိုင်တော့ရှေ့လျှောက်ဘာဆက်စားရမလဲတွေးကြောက်နေမိတယ်။ဒေါ်ကေးမိုဟာကယားပြည်နယ်ရှားတော်မြို့နယ်ဒေါ်ဝယ်ရောကြေးရွာမှာအစိုးရမူလရန်ဆရာမအဖြစ်တာဝန်ထမ်းဆောင်ခဲ့သူပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးအာဏာရှင်ဆန့်ကျင်ရေး CDM လှုပ်ရှားမှုမှာပါဝင်ခဲ့ပြီးတဲ့နောက်လုံခြုံရေးအခြေအနေကြောင့်ပြီးခဲ့တဲ့မေလလောက်ကလေးကထိုင်းမြန်မာနယ်စပ်အနီး KNY အမျိုးသားတွတ်တက်ရေးပါတီ KNPP ထိန်းချုပ်နယ်မြေမှာရှိတဲ့စစ်ဘေးဒုက္ခသည်စခန်းတစ်ခုကိုမိသားစုနဲ့အတူထွက်ပြေးခိုးလုံလာခဲ့တာဖြစ်ပါတယ်ဒေါ်ကေးမိုမှာ10နှစ်အောက်သား4ဦးရှိပြီးအငယ်ဆုံးကလေးကတော့လသားအရွယ်ပဲရှိပါသေးတယ်။အခုချိန်မှာကိုဗစ်ကပ်ရောဂါကြောင့်အပြင်ထွက်အလုပ်လုပ်ဖို့အခက်အခဲရှိတဲ့အပြင်စစ်ဆောင်စခန်းမှာလည်းဝင်ငွေရဖို့အလုပ်မရှိတာကြောင့်ကလေးတွေအတွက်အဟာရပြည့်ဝအောင်မကြွေးမွေးနိုင်တော့ပါဘူး။အော်နံပါတ်နေ့ကလည်းအားရပါတော့ရတာမှာဒုတိယသားလေးကိုချိန်ကြည့်တိုင်းကြည့်တော့အဟာရချို့တက်နေတယ်လို့ဆီယမ်မတွေကပြောကြတယ်သူကြက်ဥတို့အဟာရမုံတို့စားဖို့လိုတယ်လို့တော့ပြောကြတာပေါ့နော်ကျွေးမှမကျွေးနိုင်သေးတာသူ့ရဲ့ခင်မုန်းကလည်းဝင်ငွေရအလုပ်အကိုင်းမရှိတာကြောင့်ဒေါ်ကေးမိုဟာမနေ့အစောပိုင်းဆိုရင်စခန်းထဲမှာဟင်းထုတ်တွေလိုက်ရောင်းပြီးဝင်ငွေရဖို့ကြိုးစားနေပေမဲ့သူ့မိသားစုအတွက်မလုံလောက်ပါဘူးအခုလက်ရှိခိုးလုံနေတဲ့စစ်ဘေးဒုက္ခသည်စခန်းမှာတဲအိမ်188လုံးနဲ့လူဦးရေ1100ကျော်ရှိပါတယ်စခန်းရဲ့စားနေရိတ်ခါတူလောင်ယုံစီမံခန့်ခွဲရေးအဖွဲ့ကတာဝန်ရှိသူဆီယာမမက်ဘဲမိုကလည်းဒုက္ခသည်တွေအတွက်ခွဲရမ်းတဲ့အညီတတ်နိုင်သလောက်ရိတ်ခါထောက်ပံ့မှုတွေပေးနေပါတယ်ဒီပိုင်ထောက်ပံ့ပေးလဲဆိုရင်အဲဒီထဲမှာကစံပါမယ်စီစားကလပဲခါလင်းညုတ်တီတော့ပါမှာပေါ့နော်မဲလတိုင်းတော့မရဘူးညုတ်တီကပြီးတော့ဒီတလကကျတော့စနွေမုတ်တွေပေးတာပေါ့နော်မြန်မာနိုင်ငံမှာဆယ်စုနှစ်ပေါင်းများစွာဖြစ်ပွားနေတဲ့မြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်ဒေါ်ကေးမိုဟာငယ်စဉ်တည်းကတောတောင်တွေကိုမိဘတွေနဲ့အတူအချိန်မောင်းမရေတွက်နိုင်အောင်ထွက်ပြေးခဲ့မှုပါတယ်။ဒါပေမဲ့အခုဒီချိန်မှာတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နေရာအနှံ့ပြားမှာဖြစ်ပွားလာတဲ့တိုက်ပွဲတွေအာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေနဲ့ဆက်ဆက်ပြီးဖမ်းဆီးမှုတွေကြောင့်အခုတော့ထိုင်းမြန်မာနယ်စပ်အထိထွက်ပြေးလာခဲ့ရတာပါ။တိုင်းပြည်ငြိမ်းချမ်းသွားတဲ့တနေ့ကိုရက်ရွာကိုပြန်ပြီးအေးအေးချမ်းချမ်းလုတ်ကင်စားတော့ဖို့ဒေါ်ကေးမိုကမျှော်လင့်နေပါတယ်။ဘကုန်းနေတချို့ဖြစ်စိုးဘာမှတနေ့တော့မထားကုန်းနေကြောက်စရာမရှိတော့တဲ့နေရာမျိုးမှာပဲနေကျင်တယ်။ကိုရွာကိုအိမ်ပဲပြန်နေကျင်ကြတာပါပဲ။ကိုရွာကိုအိမ်ကမှအပျော်ဆုံးပေါ့။ဒါပေမဲ့ဒီထက်အချင်းနေစိုးလိုက်ရင်တော့ဘယ်နေရာမှမပြေးနေရနေရကျုံလိုနေရမတော့မှာပေါ့။ဘာမှမတွေးတတ်တော့ပါဘူး။ကလေးတွေနဲ့ဆိုတော့အလုံးချုံဆုံးနေရပဲနေကြမှာတယ်။မြန်မာနိုင်ငံမှာပြီးခဲ့တဲ့ February 1ရက်နေ့ကစစ်တပ်ကအာဏာသိမ်းခဲ့ပြီးတဲ့နောက်လူဦးရေ2,000ကျော်ဟာဒေါ်ကေးမိုတို့လိုပဲအိုးအိမ်စွန့်ခွာထွက်ပြေးနေကြရပါတယ်။စစ်တပ်ကအာဏာသိမ်းထားပြီးအခုလိုအချိန်8လနေပါကြာလာတဲ့အထိအာဏာသိမ်းစစ်ကောင်စီကသူတို့ကိုဆန့်ကျင်သူတွေကိုပြစ်မှတ်ထားဖမ်းဆီးနေစေဖြစ်တယ်လို့ဥပဒေမဲ့လွတ်ရက်တွေကြောင့်
အသက်တေဆုံးရတဲ့ပြည်သူတွေလည်းနေ့စဉ်နဲ့အမျှတိုးလာနေတာကြောင့်ဒေါ်ကင်းမိုးရဲ့အိမ်ပြန်ခီးဟာအလံဝင်းနေစေဖြစ်ပါတယ်ရှင်။ ဦးနန္ဒလှမေခမလက်ရှိမြန်မာပြည်အခြေအနေကိုဘယ်လိုမြင်ပါသလဲခမကျွန်တော်တို့မကြုံဘူးတဲ့ကျွန်တော်တက်တန်းနေပဲပြောရင်တော့ကျွန်တော်တက်တန်းမှာတခါမှမကြုံဘူးတဲ့ခက်ခဲတွေနဲ့တိုင်းပြည်ရင်ဆိုင်နေရတယ်လို့ကျွန်တော်မြင်နေခမစီးပွားရေးကျန်းမာရေးနောက်တရားဥပဒေစိုးမိုးရေးတည်ငြိမ်အရေးပေါ့နော်ခက်ခဲကာလကိုကျွန်တော်တိုင်းသူပြည်သားတွေရင်ဆိုင်နေရတဲ့ကာလတခုလို့ပဲကျွန်တော်ကြံပြီးသုံးသ
USDP party ne party ကျွာ ထောက် ခံ နေ လို့ ကျွန်တော် တို့ သိ ရ တာ ပေါ့ နော် အဲ့တော့ စစ် တပ် က အခု လို့ အာဏာ သိမ်း ခဲ့ တာ ဟာ မှန် ကန် နေ လို့ ယုံကြည် ပါ သလား ခင်ဗျာ တမတော့ အာဏာ သိမ်း တဲ့ ကိစ္စ ဟာ ဒီခံပြို party ne လုံးဝ မပတ်သက် ဘူး လို့ ကျွန်တော် ပြတ်ပြတ်သက်သက် ပြော ခြင်း တယ် တမတော့ အနေနဲ့ ဖွဲ့စည်းဖို့ အခြေခံ ဥပဒေ က ပေး ထား တဲ့ အခွင့်အရေးရ နိုင်ငံတော် ကို အာဏာ သိမ်း တာ မဟုတ် ဘူး အာဏာ သိမ်း နေ ဘာ ကြောင့် လဲ ဥပဒေနဲ့ ချပြထားတာရှိတယ်အဲ့ဒါကဘာလဲဆိုရင်ရွေးကောက်ပွဲမှာမဲမဲတမမှုတွေဖြစ်ခဲ့တယ်တအူးတမတော်အနေပြီးတော့မှဖြည့်ရှင်ပေးဖို့အဲဒီကအာဏာရအစိုးရကိုတောင်းဆိုခဲ့တယ်အကုန်မရှင်ကမဖြည့်ရှင်ပေးခဲ့တဲ့အတွက်ဒီကိစ္စတွေဖြစ်ပေါ်လာတယ်ဆိုတာကိုအဲ့ဒါကျွန်တော်တို့အခြားသောနိုင်ငံရေးပါတီများကမြင်နေသိတယ်အဲ့တမတော်ကလည်းဒီကိစ္စကြောင့်အာဏာထိန်းရတယ်သို့သောအာဏာသိမ်းတာမဟုတ်ဘူးအာဏ
ဒီကဘပြန်နေခြင်းပါဘီဘီဖြစ်ပေါ်လာတဲ့အစိုးရအာဏာလွှဲပါမယ်လို့တဲ့တာတိတိကျကျပြောထားပြီးဖြစ်ပါတယ်။တော့မာရင်းမှန်ခြင်းဆိုတာတစ်ကျွန်တော်တို့နိုင်ငံမှာဥရီနဲ့အညီဖြည့်ရှင်းတတ်တဲ့အလင်းကြီးအလုံငန်းတွေမျိုးကိုကျွန်တော်ဦးစားပေးဖို့လိုပါတယ်။မာရင်းမှန်ခြင်းဆိုတာကလုံရည်တည်နဲ့တမိုင်းကဆုံးဖြတ်ပြီးလေးမယ်။အဓိကကကျွန်တော်တို့ကတိုင်းပြည်ရဲ့အချုပ်အခြာအာဏာမဆုံးရှ
Ludio, not a nejay, a long, bambide, not a champamide, pita de suretrini, General Sense Mabia, Jani Abare, Siabalumi Mother Lecamia. Throw your money, Emma. The dinner, Napem, you empty. Napem, you empty. Degays at the cuckoo. The day you meet the Kuani Roma, Dilubio need a chim, and now that the day you meet Kuani, every name Jamia. Dipissing over it, I will make sure on the coni, General Demina Jari. Dado. Yaranga, many barrel, Rogeno, Lacambu Cabare, Digaga Pajon Pietes or Rukospo, Chiga and Jimmy go Tibidoma, Sompeta, come Lutemare. A good puce or retapoes will be born in a Shibar Camia, Eraga, Sero USDP Patine, but there's a no Mushiba Lacamia. They take out a puzzotisura, Jerome, Bluma, but that's a Jomsi, Peruma, Majorobi can do my puzzotisura as a caramajabu, a puzzotia, Pelu Polamam with you, Divergeno Minaro. I use all these around the Paga lobby, the lobby, those moody, a twitter moody, those are moody, my vegetable, twin yard, eh? Uri made loja deal, became nobody, Lomam no Wudu vegetable, Virginia, only a Bama Matas and Wudu vegetable, Virginia. Leshi Chinima, the Kula Tamga, Asia, and Pawin Bono, Nangaraka, Mima Nangaye, Logan Sawin Nibon de Kugo, say up a loom, your mother Lekamia. The main dog, Yajalo Nangama, Nanganaga, Nangan G. D. Blue. အဲ့ဒါကျွန်ပြုတ်ပြီးတော့ဝင်ရောက်ဆက်ဖက်ခြေလေးခဲ့တဲ့လေဆိုတော့လေကျွန်တော်တို့ဒါကိုတည်ပို့လို့ရတယ်ဒီနေ့ဖြစ်စဉ်ရပြောရင်မွန်မာဂျီမတည့်တဲ့အတွက်အင်းဒီနာဂျီနေရာနေပြီးတော့ဝင်ပြီးတော့ဟိုလိုလို့ပါဒီလိုလို့ပါဝင်ပါတယ်ကိုအင်းအေးချမ်းဖို့ကိုအချင်းချင်းစကားပြောပြီးဖြစ်ရှင်းလိုက်ရင်ပြီးတော့နိုင်ရင်ဒါနဲ့ကိုအချင်းချင်းမညီညွတ်လို့နိုင်ငံတကာနေဝင်ပါပြီးတော့ဟ
when battered a poor city bono, Lena Gai may pissy, Nangay party pissy. Do it on swimming who people la nine a lala, she did him mother la camia. Then you to get chit de soja, Lena Gai may sorrow, this on swimming be the Gabioraga, Bubido, Manga may lose an order to women. Lena Gai not him who can. Then you to get chin, Lena Gai that don't shoot, the no Sagabioda name. Sedaga anatene near Sabido, Pansy can yare de ma. Democracy needs a huge care.
အစိုးရရှိပါတယ်အစိုးရကောင်းဆောင်နေငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နောက်ကသမရဦးဝင်းမြင့်စားတဲ့ပုဂ္ဂိုလ်တွေရှိပါတယ်ဒီပုဂ္ဂိုလ်တွေကိုဖမ်းဆီးထားပြီးတော့တွဲဆောင်ဆွေးနွေးရေးဆိုတာဖြစ်နိုင်ပါမလားခင်ဗျာဒီနေ့အာနာထိန်းထားတဲ့နာဆကအေဆောင်အစိုးရကဘာကြောင့်ထိရတယ်ဆိုတာကိုဥပဒေအရာသူတို့တရားစွဲဆိုပြီးတော့အမှုရှင်ဆိုင်နေတဲ့အချိန်မှာဒါတစ်ဖက်ကလည
ဒီရှင်းနေတဲ့အချင်းတစ်ခုတော့ကျွန်တော်တို့စောင့်ဖို့လိုတယ်ခင်ဗျာဟိုတက်ကအာနာထင်းနေတဲ့အချိန်မှာပြောတယ်မဲဈေးမတမန်လို့မဲဈေးမမှန်ကန်လို့အဲ့ဒါကိုရှင်းနိုင်အောင်မရှင်းလို့သိနေလို့ပြောတယ်အဲ့ဒါဆိုရင်ရှင်းဖို့ကြိုးစားခဲ့တဲ့အကြောင်းတက်တည်ပြရမယ်မဲဈေးမှန်ကန်တဲ့အကြောင်းတက်တည်ပြခဲ့ရမယ်အဲ့လိုမပြခဲ့တဲ့အတွက်ဒီနေ့ဒီခင်းချင်းဖြစ်တယ်ဆိုရင်အခုဒါကြောင့
jauh. Di ni kapal macam mana mana yang dia kajar. Di ni tadi ya siwa ini jasa ni le. Di ni jenaruh dia ubi semua musim kamu ubi. Biru ni jenar sahaja pun ni le. Ubi ni ni ubi pisang macam mana orang alam orang tua jenar tu jenar. USDP parti wenyu tak kai tamu le. Jenaruh jani apa le? Unara lamian belum mian mata lekamnya. Jenaruh parti wenyu. ชุดดีตารีมาดันนี่ว่าสุโยมาลูกจันทร์จะเพลินดีเลยสิบาทเลยสรุปคือคำนี้อภิโรตัวตรงส่วนเงินเราเพลินดีบ่เลยที่นี่กาลาที่สุดสรุปจุดดีดมรอนาทีน่ากูไม่จีนั่นลูกแล้วอุ้ยจังหวะเพื่อเชื่อเมื่อสักดีบ้ามาไซเน่แล้วพี่แคมเบอร์ลี่ส่วนเลยเอเยตารีไปเลยเอเยตารีน้าเจ้าก็อุ้ยชูมูส่วนเลยเอเยตารีที่ดูเงินนี่บ่เลยเสียเงินนี่ทุกเงินนี่ทารีเลยเอเยตารีเอเยตารีกูแต่เล่นกันบีก็มาลูกจันทร์นี่ด่าก้า รู้มาพี่เต้นกีซ่ามูฟูรู้จันทร์นั่นรู้มีมาเลยทั้งกูดีเดชเชลุ่นเลยอย่าวิ่งนอกบ้านกันเลยอ่ะในไงพี่เชื่อสิ่งนี้ผมมาไม่เจอเนี่ยลูกแต่เล่นกันวิ่งรอตอนหลังกีจาระเนี่ยบ่มีอะไรสิวะวิ่งรู้มาพี่เขียวแต่ยูเชลุ่นแต่ยูเกดีมูจูดาจาระเนี่ยมาเล่นเนี่ยพี่ชินารอดาแม่งเนี่ยพี่ชินเนี่ยมูฟูสวัสดีกันนี่จันทร์รู้พี่ทุนนี่วิ่งจันทร์รู้พี่เขียวบารีนี่เนี่ยเลยตาลุงเอรีพี่เด็กข้าจันทร์รู้ทั้งชู ลุงเอรีอาดาพี่มีจอมาเล่นตุ้มเงินน้ำมีลีดีสิขันซาจะจอมเชิดอะไรชีเลยจันทร์รู้ว่าน้าเลยดูตัวเลยเว้ยอุบลีเนี่ยยี่เจ็ดนี่อะไรปารีพี่เด็กด้วยกูปีดูจิมจันทร์ได้ดามิวแล้วอุบลีไม่ลุงเอรีกูจันทร์รู้จินานานี่จันทร์รู้ไม่ลงไหนกูแต่เจ้าจันทร์รู้ปารีวินลุงเอรีอยู่เลยจันทร์รู้มาแต่ไม่เนี่ยเที่ยงมีจอมาจะไปลุงเอรีกูไม่ลงมีจ้ากูแล้วจันทร์รู้อุบลีเนี่ยยี่นี่เที่ยงจ้ากูจันทร์รู้มาเที่ยงนี่อะไรโอเคก
ตํารวจก็2013มันยุคก่อป่วยจิ้มบ่ปีเกปูเลยไอ้ดงก็เลยเปล่าอย่างเนาะอมาอยู่อเนงไงชื่อนายบิ่มแม้อกองทุกยันเล่นเนี่ยอํานาจก็อนิเสสงอํานาจเลยยันเล่นดีเนี่ยเราดูอ่ะอสัวเตอุทิเสสอสัวปอถั่วละเกปูเลยปี้2013มาจาเปยุคก่อป่วยหลุดเด2009มาจาเปยุคก่อป่วยหลุดเด ဒီရွေးကောက်ပွဲကြီးဟာကမ္ဘာကအတိမပြုခဲ့ရတဲ့ရွေးကောက်ပွဲကြီးဖြစ်တယ်2020မှာအနေဒီအစိုးရကာလမှာလုပ်တဲ့ရွေးကောက်ပွဲတာလည်းခုနလိုကျွန်တော်တို့ကလွှဲမတဲ့ဝေဖန်စရာဖြစ်တဲ့ပြဿနာအများကြီးတယ်ကျွန်တော်ပြောချင်တာဘယ်သူပြောလို့ဘယ်သူဆိုလို့ဆိုတာထက်ကာယကံရှင်တွေအတိဆုံးဖြစ်ပါတယ်ကျွန်တော်ကတော့ဒီ2020အခင်အကျင်း2003နဲ့2005ရတဲ့ဒီအဲ့အခြေအနေတွေကိုကြည့်ချင်းအားဖြင့်ဒါမ
Jambo, Timmy Pipchete. A coolé, did I miss Natonasa Mandula Bidam Jada Yukopwe, Jimba Bidoma, Chipotare, Sua, Yeta Suau, Didinina, and Anton Pina and Limelu General Jungi. Eddie Yukopwema, USDP party in Nine, and Nayashi Melo, Yungi Badalakmia. A coolé, Maro, General Nangi, Kinjing, who teach a Bama Mati, Dredo General, Joa, Sova, Dide, Cabare. Tabime, Genaru, Ninero, Dimine, Lumu, Mamanganga, Judadane, Genaru, the Pumuline, Kongu, Judashiman, or Melu, in Jobazikamia. Any party, Alalao, Sabalumi in the Lakamia. Urine, and Yvepia, Melu, and Bojima, any party, ha, Lessi Uri, Diego, Machuba, so we lay Machuba at a time, Chuba, and Chuba at a time, that Urine, and Yvepia, and Dogochi, but I don't, the Sesini, Kanadi, my General Bama, to Bolumiahu. Uri
ကျွန်တော်တို့စီလုံးကြဖို့ညီညွတ်ကြဖို့ဒေါ်ရာကြီးကြဖို့အချိန်တန်ပြီအုပ်တွေပြန်မရောက်တော့ရေလူကြီးတွေအုပ်တွေရဲ့အဆုံးအမအခမ်းအနားဆုံးအခမ်းအနားဆုံးပဲဒါကြောင့်ကျွန်တော်တို့စီလုံးကြဖို့ညီညွတ်ကြဖို့ဒေါ်ရာကြီးကြဖို့အချိန်တန်ပြီအုပ်တွေပြန်မရောက်တော့ရေလူကြီးတွေအဆုံးအမအခမ်းအနားဆုံးအခမ်းအနားဆုံးပဲဒါကြောင့်အားလုံးစီလုံးညီညွတ်ကြဖို့အင်မတန်အရေးကြီးနေပါပြီလို့ပဲကျွန်တော်
ရှာပလက်ရှာပလက်ရှာခကျောင်းတကုံမျိုးနေတဲ့ကစငါးပေပက်လေလောက်ရှိတဲ့အခန်းကျင်းလေးဟာတမင်းငယ်ကလေးတို့တာမီနှစ်ဦးရဲ့ခိုးလုံရအိမ်ဖြစ်ပါတယ်အရင်ကတော့မိသားစုသုံးဦးနေထိုင်ခဲ့ကြတဲ့ကျင်းမြောင်းပင်မဲ့ပျော်စရာကောင်းတဲ့အိမ်ခန်းလေးဖြစ်ခဲ့တာပါအခုတော့တမင်းငယ်ကလေးရဲ့ဖခင်ကိုရဲကျော်ဟာစစ်ကောင်စီရဲ့တရားစီရင်မှုအောက်က တေတန်ကြအကျဉ်းသားအဖြစ်နဲ့အကျဉ်းတောင်တွေကိုရောက်ရှိနေခဲ့ပါပြီ။ဒီမလေးယောက်ျားကိုဆက်လေးရက်နေရလဖမ်းသွားပါတယ်။ဟိုဟာစစ်ဆေးစရာလေးတွေရှိလို့စစ်ဆေးမင်းမြန်ပြန်ပြန်လှုပ်ပေးမယ်လို့ပြောပါတယ်။ဒါပေမဲ့အခုချိန်ထိပြန်မလှုပ်ပေးဘူး။ပြန်မလှုပ်ပေးတဲ့ပြန်နဲ့ဆက်လေးရက်နေရတေတန်လို့ချမှတ်လိုက်ပါတယ်။သူတို့ကတော့အဲ့ဒီတလန်တတ်တယ်ပေါ့နော်။အဲ့ဒီအမှုထမ်
ตะหลองตะแต่แท้มาซุบิ้วไอ้แท่ทาบาเดอารมณ์บาลองสะเตี่ยวปาบาตองตะกงမျိုးเนี่ยงาเสร็จ6ရက်กว่ามาဖြစ်ခဲ့တယ်တလန်းလို့ယူဆရတဲ့သူအသက်ခံရတာเนี่ยပတ်သက်ပြီးတေးတန်းချမှတ်ခံရသူတွေထဲမှာဂရေဖခင်ကိုရဲကျော်လဲပါဝင်ခဲ့တာဖြစ်ပါတယ်မိသားစုပေါ်လဲကောင်းတယ်အဲ့လိုမျိုးပတ်ဝန်းကျင်ပေါ်လဲကောင်းတယ်သူအဲ့လိုမျိုးရေရန်ကားကားလဲတစ်ခါမှမလုပ်ဘူးမိသားစုပေါ်ဆိုရင်လဲတ
long nari jasa orang mesiu ni mai rum kami ni aw jenjen nanane ada mu sasam biri. Biro ni mai lembih baru boleh tu ayah tidak ada jauh jamu. Kau ni tu demi lembu soalnya tidak ada kau ni tu demi lembu ayah cera. Akuro keriru tami ha kalau tu le tu mawe mayu nai zia bawa le piang ni ne jongsong gejaya raba. Nathang nasi tak kuni mila ma si enja cabi kerega keriru tami ha. ก็ยังจะกูด้วยไหนเนี่ยคุยมียาชีโรเว่นับปัจจุบันสาตาวสิอาริกูดาปูสาวนี่เกจายาราพิปาร์เองว่ากูลาไปโน่ทำยังว่าเรื่องรูปเยอะเลยทำไมแต่ไม่รู้เนี่ยแหละสะตัวกูเชนิมียาวแต่ไม่รู้ไอเนี่ยปัสเซตับูเลยปัสเซตับูโรมชีโรกูเดมันนี่ทำยังไงเดอะรูปเยอะแต่ไม่รู้เดมันนี่รูปไรวะจ้าเลยตุ้มยากุญยีเดอะเอาใจนะบอกน้อยไรวะเลยไรวะคุณเลี้ยงก็ ไอ้ป้าเสบีแกยาเลยป้าสันเนี่ยแต่ไม่รู้ทำวันจ่ายด้วยปีทากันเลยถ้าไม่แม่กูเชนี่แต่ไม่รู้ชัวร์สะดวกไม่เล่ากูยัดเดี๋ยวมาเลยตู้แต่ไม่ยันแต่ที่ยาเลยตู้เล่ตู้เจนเลยทุ่มยาเลยยาตู้ยาเลยรูปย่อยกูเล่ตู้เจนเลยปีสะดวกเลยยาตู้เจนเลยแต่ไม่รู้จะเข้าตัวเข้าตัวกูสุดละสิไม่เป็นอยู่ดีไอ้ยังขัดแค่เลยที่มาลองมาขัดกันแกเนี่ยจอดว่าละสุดละไอ้มันเลยสุดละปูบีแต่ไม่รู้มาขัดแค่เลยถ้าไม่แม่กูเชนี่ละ
ဒီနေ့ကျွန်တော်တို့ရဲ့ပေါ့နော်ဒီထဲမှာကဆန်ပါမယ်စီပေါ့နော်ဒီနေ့ကျွန်တော်တို့ရဲ့ပေါ့နော်ဒီထဲမှာကပြည်သူညီမာတွေကိုတိုင်းတန်ချမှတ်ခံထားရသူအားလုံးဟာနိုင်ငံသားတဦးရဲ့ရပိုင်ခွင့်ဖြစ်တဲ့ဥပဒေနဲ့အညီခုခံချေပါနိုင်ခွင့်ကိုမရရှိဘဲတစ်ဖက်သက်ပြစ်ဒဏ်ချမှတ်ခံခဲ့ကြရတာတွေကြီးပဲဖြစ်ပါတယ် ဘလို့မှာတော့ဟိုနေမဖြစ်ဘူးမအဲ့လိုမျိုးရှင်းနေလဲငါလို့မရဘူးလိုက်လို့လည်းမရဘူးပေါ့နော်သူတို့ကတော့ပြောတာတော့အစားတော့ဘလို့ပြောလဲဆိုတော့လှုပ်ထားတဲ့လူကိုပဲဖမ်းမှာမလှုပ်တဲ့လူတွေကိုပြန်လှုပ်ပေးမယ်လို့ပြောခဲ့ပါတယ်အခုတော့တမီးလေးကလေးနဲ့မရှင်ရှင်တို့ဟာကိုရဲကျော်ပြန်လာနိုင်မယ့်နေ့ရက်ကိုတောင်တကုံမြို့နယ်တွေကအခန်းကျင်းလေးတစ်ခုမှာစောင့်စားရင်းနေသူတို့ရဲ့ဘဝရက်
ွင်းနဲ့အဲ့လိုအဖြစ်ဆုံးမျိုးတော့မဖြစ်စေချင်းသူ့ပြန်လာစေချင်းနဲ့အဲ့ဒါအမသူ့သမီးရတယ်ဟောဒီမှာအခုသမီးကသမီးကိုအလိန်လာတာဖေဖေကအလုတ်သွားတယ်လို့ပဲအမြဲတမ်းပြောပြောထားတာအမေရတဲ့နောက်ကျအဖေကိုအဲ့အဝေးဆိုတဲ့အလုတ်တွေကိုမခိုင်းမနဲ့သူ့လိန်လိန်မမလည်းနေပါမယ်တဲ့မုတ်တွေလည်းအများကြီးမစားတော့ပါဘူးလေအဲ့လိုလိုပြောတယ်အဲ့လိုမျိုးလားဖြစ်သွားခဲ့သူ့သမီးကအမြဲတမ်းသမီးကိုအပြစ်တင်နေမှလေမိမိဘာလို့လိန်ခဲ့တာလဲခရီးဖေကဘာမှလည်းလို့မင်းနေမှာ